ဒီစီကောင်းများကိုတီးဆိုပြီးတော့တည်တံရှင်မုထမြင်ကိုထူပေးကျေးဇူးတင်ရှိပါရှင်ဆက်လက်ပြီးတီးဆိုရင်လေးချတည်တံရှင်မေတူချုံဖိတ်ခေါ်ပါရှင်
you.